Okay TBH Labs ကနေကြိုဆိုပါတယ်ခင်ဗျားက Honor fan ဖြစ်မယ်ဒါမှမဟုတ်ဈေးသိမ့်မကြီးတဲ့ဖုန်းတစ်လုံးကိုမှခင်ဗျား battery အသားပေးတာမျိုးလိုချင်တယ်ဒီဇိုင်းလဲချစ်ချစ်လစ်လစ်လေးရှိရမယ်ဆိုလို့ရှိရင်အခုကျွန်တော် showcase လုပ်ပေးမယ် Honor X7A ဆိုတဲ့ကောင်ကိုတစ်ချက်ကြည့်သင့်တယ်ဆိုတော့၄သိန်းခွဲဈေးအောက်မှာ Honor X7A ကနေကျွန်တော်တို့ဘာတွေပြန်ရမလဲကြည့်လိုက်အောင်များသောအားဖြင့်ဒီလိုမျိုး battery အကြီးပါတဲ့ဖုန်းတွေကလေးလေးထူထူကြီးတွေဖြစ်လိမ့်ရှိတယ်ဒါပေမဲ့ဒီ X7A မှာကအဲ့လိုမဟုတ်6000 mAh battery ပါနေရတော့မှပဲသူ့ရဲ့အလေးချိန်က196 gram ပဲရှိတယ်ပြီးတော့ 8.3 mm လောက်ပဲထူတယ်ဘေးပေါင်လေးတွေကိုသူမတိမတာလေးတွေခုံပေးထားတဲ့အတွက်လက်ထဲမှာကန်ရတာတောင်းတောင်ကြီးဖြစ်မနေဘဲနဲ့ comfortable တော်တော်လေးဖြစ်တယ်အပေါ်အောက် weight distribution ပေါ့နော်အဲ့ကောင်လေးကလည်းတော်တော်မျှတယ်ဆိုလိုတာကဒီ battery အကြီးနေတောင်မှ hand feeling လေးတော်တော်ကောင်းတယ်သူရဲ့နောက်ကျောဘက်ချမ်းမှာကျတော့ glass ဆန်ဆန် plastic bag ကိုသုံးထားတယ်အဲ့တော့ texture တိတ်မပါတဲ့ glossy material ဆိုတော့လက်ရတော့ထင်တယ်ဘေးပေါင်တွေကလည်း plastic ပဲဖုန်းရဲ့ညာဘက်ချမ်းမှာ fingerprint scanner ရဲ့ power button ရဲ့ဒီ volume အတိုးအလျှော့ပေါ့နော် volume rocker button ရဲ့ပါမယ် volume rocker ရဲ့နှိပ်ရတာ clicky ဖြစ်တယ်အဆင်ပြေတယ်ဒါပေမဲ့ power button ကကျတော့ဘေးပေါင်တွေကိုနည်းနည်းလေးနှိမ့်ဝင်နေတဲ့အခါကျတော့နှိပ်ရတာနည်းနည်းလေးခက်တယ်အထူးသဖြင့်လက်ချောင်းကြီးတဲ့သူဆိုလို့ရှိရင်ပိုပြီးသိတာတယ်ဒီနောက်ကျောဘက်ကကင်မရာလေးယောက်ကတော့အခုဒီမှာမြင်ရတဲ့အတိုင်းပဲ4000ဆန်ဆန်ကင်မရာဘက်နဲ့မှာအဝိုင်းနှစ်ခုရဲ့ flash အတွက်နေရာလေးရထည့်ပေးထားတယ်အပေါ်အဝိုင်းထဲမှာကင်မရာတစ်ခုအောက်ကအဝိုင်းထဲမှာကင်မရာနှစ်ခု flash ရဲ့အောက်မှာကင်မရာတစ်ခုဆိုပြီးတော့စုစုပေါင်း၄လုံးပေါ့နော်ဒီဒီဇိုင်းကကျွန်တော်တို့ Honor အပြင်အခုခေတ်တော်တော်ဖုန်းတွေများများမှာမြင်နေကြပဲဖုန်းရဲ့ဘယ်ဘက်အောက်တော့မှာ Honor logo ခက်သေးသေးလေးကိုဒေါင်လာလေးထည့်ပေးထားတာလေးကလေ minimal ဆန်တယ် okay so သူ့ရဲ့ display ဘက်ကိုဆက်မယ်ပေါ့နော် display ကသူက 6.75 inches အဲ့ဒါကိုမှ water drop notch နဲ့လာတာ LCD panel ကိုမှ 720p resolution ဖြစ်နေတာဒီဈေးမှာတော့ပုံမှန်ပဲ 90Hz ရတာလေးမဆိုးဘူးပေါ့နော် panel quality ကလည်းကောင်းတဲ့လောက်ကောင်းတယ် color တွေကလည်းကိုးဖြစ်တဲ့ဘက်ကိုတော့နည်းနည်းရောက်တယ် display ထဲမှာ warm လောက်ထားလိုက်လို့ရှိရင်တော့နည်းနည်းပို့ပြီးတော့ကြည့်လို့ရှုလို့ကောင်းသွားတယ်ပေါ့နော် contrast တွေ brightness တွေထဲမှာအဆင်ပြေတယ် viewing angle လေးလည်းမဆိုးဘူး 90Hz သုံးထားတာဒီ ghosting problem ဘာညာအဲ့ဒါလည်းမရှိဘူး speaker အနေနဲ့ကတော့သူ့မှာပါတာ mono speaker ပဲအတန်ထွက်ကတော့ကျယ်ထဲမှာပါတယ်ကင်မရာကသူ့မှာစုစုပေါင်း၄လုံး50 megapixel main camera 5 megapixel ultra wide 2 megapixel macro 2 megapixel depth sensor quality ကတော့အခုဒီမှာစမ်းပြထားတဲ့အတိုင်းပဲ selfie camera ကတော့ 8 megapixel ပါတယ် performance အတွက်သူ့မှာသုံးထားတာက Helio ရဲ့ G37 ဆိုတဲ့ SoC ပြောမယ်ဆိုလို့ရှိရင် MTK ရဲ့ entry level SoC Snapdragon 450 လောက် performance ရှိတယ် RAM ကကျတော့ 6GB အဲ့ဒါဟိုမှာ 2GB extended ဘာညာရတယ်ပေါ့နော် storage က 128GB ပါမယ်မလောက်ဘူးဆိုလို့ရှိရင် SD card ထပ်စိုက်လို့ရမယ်ဆိုတော့ရုပ်ရှင်တွေအများကြီးထည့်သိမ်းထားပြီးတော့ကြည့်ဖို့အတွက်ဘာညာကွက်တီပဲပေါ့နော်ဒီ SoC နဲ့က daily text တွေမှာတော့မဆိုးဘူးအဆင်ပြေပါတယ်ဆိုပေမဲ့ game ဆော့ဖို့အတွက်ကကြတော့အဆင်ပြေမှာမဟုတ်ဘူးနည်းနည်းပါးပါးဆော့ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့အခုဒီမှာပြထားတဲ့ setting လေးလောက်နဲ့ဆော့လို့ရတယ်ပြောရင်လေဒီခေတ်မှာလေ game ဆော့လို့မရတဲ့ဖုန်းဆိုတာတော့မရှိဘူးဆော့လို့မကောင်းတဲ့ဖုန်းဆိုတာပဲရှိတယ်ကျွန်တော်ကဟို review တစ်ခု showcase တစ်ခုမှာအဲ့လိုမျိုးဒီဖုန်းနဲ့ဆိုလို့ရှိရင်တော့ game ဆော့ဖို့မမျှော်လင့်နဲ့လို့ဘာလို့ပြောလိုက်ရင်သူက game လုံးဝဆော့လို့မရဘူးလားလို့ပြန်လာမေးကြလွန်းလို့အဲ့ဒီအဖြေကိုထပ်ဖြေရတာ game ဆော့လို့မရဘူးဆိုတဲ့ဖုန်းလုံးဝမရှိဘူးဆော့လို့မကောင်းတာပဲရှိတယ် okay ဆက်မယ်ပြောလို့ပြောတာမဟုတ်ဘူး Honor ရဲ့ဒီ magic UI ဆိုတဲ့ကောင်လေးကနောက်ပိုင်းမှာတော်တော်လေး smooth ဖြစ်လာတဲ့အထဲမှာပါတယ်ပြီးတော့သူက Google service တွေရောဒီ YouTube Gmail default Google apps တွေအကုန်ပါပြီးသားပေါ့နော် browser တော့မှသူ့ရဲ့ default က Chrome နဲ့လာတာဒီ home ကနေပြီးတော့ညာဘက်ကိုထပ်ဆွဲလိုက်မယ်ဆိုလို့ရှိရင် Google Fit လေးတောင်ထပ်ပါသေးတယ် battery 6000 mAh ပါတဲ့ဖုန်းတစ်လုံးအနေနဲ့ဒီလိုမျိုး entry level SoC နဲ့တွဲထားတဲ့ခါကျတော့ battery life ကြီးကတော့အတော်လေးကျွံတယ်ပေါ့နော်အတော်လေးကျွတ်တယ်ပေါ့ဗီဒီယိုကြည့်မယ်ဆိုလို့ရှိရင် brightness ပေါ်မှာမူတည်ပြီးတော့15နာရီကနေနာရီ20လောက်ထိတပရိတ်ထဲတောက်လျှောက်ကြည့်လို့ရတယ်ဆိုတော့ heavy user ဆိုလို့ရှိရင်2ရက်လောက် AC သုံးလို့ရတယ်
normal user ဆိုလို့ရှိရင်3ရက်နီးပါးလောက်ကိုရလိုက်မယ်အလုပ်ဖုန်းအနေနဲ့သုံးတာပဲဖြစ်ဖြစ် standby ထားရင်ပဲဖြစ်ဖြစ်တပတ်လောက်နီးပါးကိုအာမသွင်းမဲနဲ့စိတ်ချလက်ချထားလို့ရနိုင်တယ်အားပြန်သွင်းမှုဆိုလို့ရှိရင်လည်းသူက 22.5 watt charging ပါတယ်ဆိုတော့0 to 100ကို2နာရီခွဲကျော်လောက်နဲ့အစားဆုံးပြည့်မယ်ပြောမယ်ဆိုလို့ရှိရင်ဒီဖုန်းရဲ့ main selling point ကသူ battery ရဲ့ design ရဲ့ build quality ရဲ့တချို့လူကြီးတွေဆိုလို့ရှိရင်ဒီဖုန်း battery ကုန်မှာကိုအရန်ကြောက်တဲ့အထဲမှာပါတယ်80%လောက်ဆိုလို့ရှိရင်အားပြန်သွင်းတယ်40%လောက်ဆိုလို့ရှိရင်ငါဖုန်းက battery မရှိတော့ဘူးသိမလားအဲ့လိုလူမျိုးချိုးရှိတယ်အဲ့လိုလူမျိုးတွေအတွက်ဆိုလို့ရှိရင်ဒီဖုန်းဝယ်ပေးထားလိုက်ရင်ကွက်တီပဲဖုန်းကိုဖုန်းပြောတာလောက်ဗီဒီယိုကြည့်တာလောက် social media သုံးတာလောက်ပဲသုံးမယ် performance state မလိုချင်ဘူးဆိုလို့ရှိရင်တော့ Honor ရဲ့ X7A ကရွေးချယ်ခြင်းစီဟာဖြစ်ကောင်းဖြစ်နိုင်တယ်မီးအရင်ပြတ်တဲ့နေရာလူတွေခီးခဏခဏသွားရပြီးတော့ဒီဖုန်းအောက်သွင်းမှုကိုပြင်းတဲ့သူတွေအတွက်လည်းအဆင်ပြေနိုင်တယ် Okay ဆိုတော့ခင်ဗျားတို့ရောဒီ Honor ရဲ့ X7A ကိုဘယ်လိုမြင်လဲ battery ခံတဲ့ဖုန်းတွေထဲမှာဒါမျိုးပေါ့ပေါ့ပါပါချစ်ချစ်လစ်လစ်ဒီဇိုင်းနဲ့ဖုန်းဘာရှိအောင်မလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့